Alumilava, Chenavara, the Lazalet, Mero, Tingaiwe, Father Henary, Aung, Jotapare, Chenoya Satia, Pita, the Narema, and the Duality of Buddha, Duality of Kane Pete, the Chenoya Koramujina Pate Pioma, not the Nang and Wigna Pichamare, Chenoto, and Yemi Nagadi Janema, Kanji Te, Kangama, Jabu Jabale, Yat Kinga. ကျွန်တော်တို့အားလုံးကိုမိ A pay you are Buddha Badari, Gabe Chetagama, Mia Bada Pietuare. So, in a glider anima, the faith formation look for a naughty Badae, Ketale, Yoji, the song, the Kongyalam, the jar, who, no, the Koreans with the Yaribari, Pamalem Jabu, Buddha Badawe, Taiwan Mandira Kama, Mila Pamam Yo, Mila Bada Pietuare. So, the ကက်သလစ်ဖဲကိုဘယ်လိုရောက်လာလဲဆိုတဲ့အခါမှာနော်ကျွန်တော်ဟိုအကြောင်းအများကြီးရှိတယ်ဒီယုံကြည်ခြင်းမျိုးစေ့ကိုကျဲပေးတဲ့အရာကတော့နော်ဒီကက်သလစ်တွေမဟုတ်ပါဘူးပရိုတက်စတန်တိုင်းနော်ဒီနှစ်ချင်းအသင်းတိုင်းကနေမှာကျွန်တော်ဒီယုံကြည်ခြင်းမျိုးစေ့ကျဲပေးခဲ့တယ်အဲ့တော့ဒီယုံကြည်ခြင်းထဲမှာနော်ဒီကျွန်တော်ရဲ့ဒီအော်ရှစ်ပင်မျိုးပေါ့နော်ကျွန်တော်ရဲ့ဇာတိမျိုးအော်ရှစ
နေ့ကြောင်းမှာပေါ့နော်ကျွန်တော်တို့အိမ်ရဲ့ဆိုရင်လမ်းလေးပဲချတယ်သူတို့ဘုရားရှိခိုးတဲ့နေရာအဲ့မှာပဲသွားပြီးတော့မှနော်ဒီတငယ်ချင်းတွေလည်းရှိလာတယ်အဲသူတို့တွေနဲ့အလိုဝတ်ပြုစုတောင်းမှုတွေပြုလုပ်ကြတော့ဒါမှမဟုတ်ကျွန်တော်ဒီဘုကူနော်ဒီဘုကူရန်ကုန်မန္တလေးအမြန်လမ်းနော်ဒီအဲ့ဒီဂျွာတီရွာမှာအဲ့မှာအလုံးလုံးတာပေါ့ဒီအမြန်လမ်းပေါ်မှာလောလောတဲ့ခါမှာတနင်္ဂနွေအဲ့ဒီတနင်္ဂနွေနေ့ဆိုအန်နာမှာဖျားချောင်းတချောင်းရှိတယ်ပေါ့ယွာအဲ့ဒီယွာနဲ့နီးတဲ့ယွာဆိုတော့အဲ့ဒီယွာကသွားတဲ့ဖျားချောင်းကကက်သလစ်ဖျားချောင်းဖြစ်တယ်ဆိုတော့ဒီအိုရှင်ပင်မှာနေတော့ကဒီပစ်ချင်းနေတဲ့ဖျားရှိခိုးခဲ့တဲ့ယုံကြည်ခြင်းလေးတွေနော်မျိုးစေ့ကဒီရှင်တန်တယ်ပဲပြောမှာပေါ့နော်ဆိုတော့အဲ့ဒီတနင်္ဂနွေနေ့ဆိုလို့ရှိရင်ဖျားရှိခိုးခြင်းစိတ်ပေါက်လာတဲ့ခါမှာနော်ဒီအဲ့ဒီယွာလေးကရင်ယွာလေးတွေတော့သွားပြီးတော့မှဖျားသွားရှိခိုးတဲ့ကက်သလစ်တွေနဲ့သွားရှိခိုးတော့ပေါ့နော်ဆိုတော့အဲ့ဒီကက်သလစ်မှာလည်းတငယ်ချင်းတွေရလာတနေ့မှာတငယ်ချင်းကဘာပြောလဲဆိုရင်ငါတို့ညောင်လေးပင်မယ်တော့ဘွယ်သွားရအောင်ဆိုပြီးတော့မှဒီဖိတ်ခေါ်တာပေါ့လေဆိုတော့ကျွန်တော်လည်းညောင်လေးပင်မယ်တော့ဘွယ်လိုက်သွားခဲ့တယ်သူတို့နဲ့ဆိုတော့ညောင်လေးပင်မယ်တော့ဘွယ်ရောက်တဲ့အခါမှာသူတို့တွေကတော့စိတ်ပြီးစိတ်ပြီးတော့မှဆူတောင်းကြတယ်ကျွန်တော်ကတော့စိတ်ပြီးပဲဝယ်ထားတယ်စိတ်ပြီးလည်းမစိတ်တော့ဘူးဆိုတော့နောက်ဆုံးတငယ်ချင်းကဘာပြောလဲဆိုရင်မင်းနော်ဒီမယ်တော့စီမှာဆူတောင်းမှာမယ်တော့ကနော်စူတောင်းပြည့်တယ်ဆိုပြီးတော့မှဒီအကြံပြုလာတယ်ပေါ့တော့ကျွန်တော်လည်းဒီမေရစီမှာစူတောင်းခဲ့တယ်ပထမစူတောင်းတာကတော့ကျွန်တော်ဗုဒ္ဓဘာသာဝင်တယောက်အနေနဲ့เนาะဒီစူတောင်းတဲ့ပုံစံမျိုးနဲ့ပေါ့เนาะကျမ်းမာရပါလို့ချမ်းသာရပါလို့เนาะဘေးပြကင်းဝေးရပါလို့စသည်ဖြင့်ကျွန်တော်စူတောင်းခဲ့တယ်နောက်ဆုံးမှမှเนาะကျွန်တော်ဘာစူတောင်းပြည့်လဲဆိုတော့ဒီမေရောအလို့ရှိရင်ကျွန်တော်ကိုခေါ်ပါဆိုပြီးတော့မှစူတောင်းပြည့်တယ်ဒီလိုနဲ့ကျွန်တော်เนาะအဲ့ဒီပကိုးကနေမှမိမိเนาะဒီဘက်ဒီဘက်ကိုပြန်လာခဲ့တယ်ဒီမှာဘာလို့ပြန်လာလဲဆိုတော့တက်ကတူပြန်တက်လာပါတော့တက်ကတူနောက်ဆုံးနဲ့ပြန်တက်တဲ့ကပြန်တက်တယ်ပြန်တက်ပြီးတော့မှဒီပကိုးဘက်ကိုပြန်မသွားဖြစ်ဘူးမသွားဖြစ်သေးဘူးနောက်အုတ်ရှစ်ပြင်မှာပြန်လာနေနေတဲ့အခါမှာဘယ်ကိုပြန်သွားဖြစ်လဲဆိုတော့ဒီနှစ်ချင်းကြောင်းနှစ်ချင်းနေနဲ့ပဲဘုရားပြန်ရှိခိုးဖြစ်တယ်ဒီလိုနဲ့ကျွန်တော်နှစ်ချင်းခံတော့မယ်ဆိုပြီးတော့မှနောက်အမေနဲ့အမကိုခွင့်တောင်းတာပေါ့လေပြောပြတယ်ဆိုတော့အမေနဲ့အမကလည်းညောင်စလုံးကလည်းပါတာပေါ်လျော့နေတဲ့သူတွေသူတို့ယောက်ျားလေးကသူတို့ရဲ့မျိုးသားတွေကဒီပုံတပ်ပါတာတွေကအရင်ပေါ့နော်အမေရောအမရောဆိုတဲ့ကမှာသူတို့လည်းပါတာပြင့်နေအာပေါ်လျော့တာဆိုတော့သူတို့တိုင်ပင်တဲ့အခါမှာသူတို့ကပြောလဲဆိုရင်နင်းရဲ့မျိုးကနှစ်ချင်းမရှိဘူးတဲ့နင်းမနော်နင်းရဲ့မျိုးတွေအားလုံးကကက်သလစ်တွေပဲဒါကြောင့်မို့လို့ကက်သလစ်ထဲဝင်ဆိုပြီးတော့မှဒါ
မေနဲ့အမကနော်ဒီကြံပြုတ်လာတယ်ပေါ့နောက်ဆုံးသူတို့ကစီစဉ်ကြတာပေါ့သူတို့ကနဲ့သူတို့ပေါ့နော်ဒီဓမ္မဆရာနဲ့နော်သူတို့အပေးကြီးတွေနော်ဒီစီစဉ်ပြီးတော့မှကျွန်တော်တို့ဘုရားစကားဒါနော်ဒီသင်ပေးတာပေါ့လေဒါတရားသွားပြီးတော့မှဒီလက်ထက်ချင်းအတွဲ၃တွဲနဲ့အတူကျွန်တော်ဒီဘုရားစကားသွားနာယူရတာပေါ့နော်သင်ယူရတယ်ဆိုတော့အဲ့ဒီကနေမှနော်ဒီဘုရားစကားပြီးတဲ့အခါမှာဒီဒီဇင်ဘာလနော်73ရနေ့မှာဒီ2000နဲ့မှာ6ခုနဲ့เนาะဒီဇင်ဘာလ73ရနေ့မှာအာဖျာဒီအိုရှပင်တိုက်နယ်ဖျာကြောင်းမှာပဲဒီစေကျော်ချင်းကိုခံယူခဲ့တယ်စေကျော်ချင်းခံယူပြီးတော့မှเนาะဒီအာ3လကျော်ကျော်လောက်တော့အိမ်မှာပဲဒီလိုပဲနေဖြစ်တည်တယ်ဒီတိုင်းဒီလိုပဲเนาะဒီခရိယန်ကက်တလစ်ဖြစ်လာတယ်ဆိုပေမဲ့လို့ဘာမှထူးခြားမှုမရှိသေးဘူးเนาะဒါပေမဲ့အဲ့ဒီmatch လာမှာเนาะ match april မှာဒီလူငယ်တင်တန်းဖြစ်တော့เนาะခုနကထူးဆန်းတာဗောနော်ခုနကဖျားစကားသွားယူတဲ့ဖျားစကားသွားတင်ယူတဲ့ရွာမှာပဲအဲ့လူငယ်တင်တန်းကဖြစ်ခဲ့တယ်เนาะဖြစ်တယ်ဆိုတော့အဲ့မှာသွားပြီးတော့တစ်ခေါက်เนาะဒီအမောင်ဝဲတယောက်ကနေမှအကြံပြုလာတယ်ငင်းငင်းဗောနော်ဒီအဲလူငယ်တင်တန်းကိုသွားတက်ပါလားเนาะဘူးထူးတာလေးရတယ်ပါညာဆိုတဲ့ခါမှာသွားတက်ဖြစ်လိုက်တယ်เนาะသွားတက်တဲ့ခါမှာဒီမှာအဓိကနော်တင်ပေးတဲ့အရာတွေရှိတယ်ပထမနော်ဒီကျောင်းနိုင်ဘုန်းတော်ကြီးတင်ပေးတဲ့အရာကခေါ်တော်မူခြင်းနဲ့ပတ်သက်ပြီးတော့သူပူချတယ်နောက်ဘရဒဲနော်အခုကတော့ဘုန်းကြီးဖြစ်သွားပြီဖာသာဂျွန်ပေါ်သူတင်တာတော့ marriage နော်ဒီလက်ထပ်ထင်းညာခြင်းအကြောင်းတွေနော်တင်ပေးတယ်နော်ဆစ်ဆယ်တွေလည်းအများကြီးပေါ့နော်သူတို့တင်ပေးတယ်အဲ့ဒီထဲမှာမှနော်ကျွန်တော်ဟိုပြောနှလုံးသားကိုထိတွေ့တယ်ပဲပြောမယ်တင်အဲ့ဒါဘာလဲဆိုလို့ရှိရင်ဒီကျောင်းနိုင်ဘုန်းတော်ကြီးရဲ့ဩဝါဒလေးနော်ဒီတင်တဲ့ဒီခေါ်မူခြင်းအကြောင်းတွေဒါကိုကြားပြီးတဲ့အခါမှာเนาะဒီခံစားလိုက်ရတဲ့အရာကတော့ဖျားငါ့ကိုခေါ်နေပြီဆိုတော့ဒီခံစားချက်မျိုးရရှိတယ်ဆိုတော့ဒီဟာနဲ့ပဲဖျားငါ့ကိုခေါ်နေပြီငါဘယ်လိုလုပ်ရမလဲเนาะဒီအမျိုးတွေနဲ့တိုင်ပင်ကြည့်တယ်ပြောပြန်လာတဲ့အခါမှာเนาะမျိုးတွေနဲ့တိုင်ပင်ကြည့်တဲ့အခါမှာမျိုးတွေကမှဒီအကြံပြုတာเนาะဒီဒီသာသနာတဲ့ဝင်ပါလားเนาะကျဆွဲကိုသွားပါလားကျဆွဲကျဆွဲတိုင်းကိုသွားပါလားเนาะဖရန်စစ်ကန်တိုင်းကိုသွားပါလားစသည်ဖြင့်เนาะဂိုင်းအများကြီးသူတို့ပြောတဲ့အခါမှာကျွန်တော်မှဒီယုံကြည်ဘဝတုဒ္ဒောเนาะကက်သလစ်နဲ့ပတ်သက်တဲ့ဘဝတုဒ္ဒအားနေတဲ့အတွက်သူတို့ပြောနေတဲ့ဂိုင်းမျိုးကြားလဲမကြားဘူးเนาะဆိုတော့ကမှသူတို့ပြန်မိတယ်အဲ့ဒါကက်သလစ်တွေရောဟုတ်ရလားဗောနော်အဲ့တော့ဒီကျွန်တော်ဘာမှမသိဘူးသူတို့လည်းဂိုင်းနေအများကြီးဆိုတော့မကြားဘူးတဲ့အရာတွေပြောတဲ့အခါမှာเนาะနောက်ဒီလိုနဲ့အဲ့ဒီယူအာမှာပဲเนาะဒီအခုတော့ပုံတော်ကြီးဖြစ်သွားပါပြီเนาะအဲ့တော့သူဘရဒဲဘဝနဲ့သူ့ယူအာကိုပြန်လာလဲတဲ့နော်ဘရဒဲတပားကိုသွားတွေးပြတဲ့ဂျက်ဆွတ်တိုင်းရပါเนาะဆိုတော့သူ့ကိုတိုင်ပင်ကြည့်တယ်ဗောနော်ဂျက်ဆွတ်ကိုလာလို့ရလားလို့ဆိုတဲ့အခါမှာသူကလိုအပ်တဲ့အရာတွေကိုသူပြောပြတယ်เนาะဒီmarriage certificate ဆိုတော့မိဘတွေရဲ့လက်ထပ်ထင်းများခြင်းတွေเนาะပြီးတော့စေကျော်ခြင်း confirm ဒီ christmas အားပေးခြင်းစသည့် certificate တွေကိုတောင်းတယ်တောင်းတဲ့အခါမှာเนาะဒီလက်တော့ပြီးတော့ဒီပွဲလက်မှတ်တွေပါတယ်ရောတောင်းတယ်ဆိုတဲ့အခါမှာခက်တာတစ်ခုကကျွန်တော်မှာမရှိတဲ့အရာကဒီမိဘတွေရဲ့လက်ထပ်ခြင်းเนาะဒီ certificate ပေါ့เนาะဒီလက်ထပ်ခြင်းမရှိတဲ့အခါမှာဒီဟာကိုပေးဖို့ခက်ခဲတယ်ဆိုတဲ့အခါမှာအဲ့ဒါမပါလို့ရှိရင်တော့အဆင်မပြေတဲ့ပုံစံမျိုးဖြစ်သွားတယ်ဒါကြောင့်မို့လို့เนาะဒီအဲ့ဒီနည်းနည်းလေးဟိုဘယ်လိုပုံလဲဆိုင်ကနေသေးတာပေါ့လေဒီဘာမှမလှူရှားပဲနဲ့နေသေးတယ်။နောက်မေလာမှာတခါဒီကျွန်တော်တို့ဒေတာဘက်မှာဆိုလို့ရှိတော့ဒီမေလာဆိုလို့ရှိရင်တရွာပြီးတရွာနေတော့တဲ့အလီထရှိတယ်။ဆိုတော့အဲ့ဒီရွာတရွာမှာတောမရွာဆိုတဲ့ရွာတရွာမှာအမေတော်လက်အမေတော်ပွဲနေကြတဲ့အခါမှာအဲ့ရွာကိုလည်းဒီအမောင်ဝင်ဝဲတယောက်နဲ့အကူညီနဲ့လိုက်သွားဖြစ်တယ်ပေါ့။လိုက်သွားတဲ့အခါမှာနော်အမဒီအခုတော့ပုံတော်ကြီးဖြစ်သွားပြီနော်လာဇလက်အသင်္ကန်းကအဲတော့ကတော့ဒီဒီကိန်းကြီးပေါ့နော်ဒီအဲဦးစင်အဝီလီယံပေါ့နော်နော်သူပြန်လာတာနဲ့ကြုံတဲ့အခါမှာသူ့ကိုဒီအမအနေနဲ့မိတ်ဆက်ပေးတယ်ပေါ့နော်မိတ်ဆက်ပြီးတော့မှမေးကြည့်တယ်လာလို့ရလားလာဇလက်ကိုလာလို့ရလားဆိုတဲ့အခါမှာသူကလာခဲ့ရတယ်ဘာမှမဖြစ်ဘူးနော်ဟိုတပိတော့မှတော့ဒီ certificate marriage certificate เนาะဒီမိဘလက်ထပ်ထင်းများခြင်းလက်မှတ်တွေရှိဘူးလို့လာခဲ့တော့မှဖြစ်ဘူးရတယ်ပေါ့เนาะဒီအဲဥပဇင်းကနေဖိတ်ခေါ်တဲ့အခါမှာเนาะလာစလစ်ကိုရောက်သွားတာအဲ့တော့ဒီ
La Salette ko yauk pi lo ma di no Mandalay ta da na le ma be chan da bo ma no. Thama ni phit de. Ae ma na na law ni pi lo ma di palay myo bo no. Palay myo ma di chan lo ko di postulant lo no be shade lo. A lo myo a sin sin yu pi lo ma no di philosophy so lo shi yin di diu lwe ma be no. Ne ne te ya de. Na theology cha lo di yan bo ma li ne te ya lo. Lo Hello, Nema, not the general D. Lasalet, no Tatana, you think I nema, Pono G, or not the Natal Nema set a cool on top, sorry, Natal Nem, Nasette, not the Mashla Sepuyan, not the Hanteka, or the E. Dadana, not the Lady or Mabe, no Sierra, Pia, Lesson Lano, who Pyongchu and the man of the Taka in Big Air. So to know Bow, General Piana Toshu Jime, solution, not the Merosima, down there soup, no? Sutong get it, yeah. Diwa get it, look, poopoo, can you be there? But you less or not, Mero Lushi, Tinoku, Hoba, so that not to know. Sutong get it, yeah, this on the book, Sulu Yava. But you less or in general together, not get the letter me up in that, niching there, not the Winchetome solution, not the Mero, the Lotti, the Raji New Red, the Apitima, Lepima, no? No, we don't see Merosima suit down at a diamond, Pono Gitella, come on, eh? Meroye, not the a thing I win. Not Meroye, missionary, not the a thing I win. Pono it about Chella, Yaha, so you're not the Merotama suit down at Yaha. Is so Melu, no good to know not the Tama media, Tanya media, Tajamulu, not the no for a mutinado Merosima suit down at Yan and Sara Luben, Sujimar, not the. Pono di Pepo, a young yari, along, not the thing I in Yai Shibi Melo, not the mero thing I name Mama, La Viloma, not the Pono di Pelare, Treya, Imadama Tunyate, not the Tenoya Koro Mujim, what the Dachibare, Jesu de Mare.